ကမ္ဘာပေါ်မှာနိုင်ငံပေါင်း200နီးပါးရှိတယ်ဆိုတာကိုလူတိုင်းသိကြပါတယ်။ဒါပေမဲ့ဆယ်စုနှစ်များစွာကြောင့်အောင်ကမ္ဘာစီးပွားရေးနိုင်ငံရေးနဲ့စီးရေးစတဲ့အဓိကမန်တန်ကြီး၃ခုကိုနိုင်ငံတိုင်းတွေကဥဆောင်နေပါတယ်။အဲ့ဒီနိုင်ငံကတော့ကျွန်တော်သိကြတဲ့အတိုင်းပဲအမေရိကန်ပြည်ထောင်စုပဲဖြစ်ပါတယ်။အမေရိကန်ဘာကြောင့်ဒီလောက်ထိအင်အားကြီးမားနေရတာလဲဆိုတာကတော့စဉ်းစားစရာကောင်းတဲ့အချက်တစ်ချက်ပဲဖြစ်ပါတယ်။ဒါဟာကံကောင်းတာတတ်ပဲလားဒါမှမဟုတ်စနစ်တကျစီစဉ်ထားတဲ့ view ဟာတွေကြောင့်လားဆိုတာကိုဒီနေ့ဗီဒီယိုလေးမှာပြောပြပေးသွားမှာပါအမေရိကန်ကမ္ဘာနံပါတ်1ဆိုတဲ့နေရာကိုရောက်စေခဲ့တဲ့အဓိကအချက်၅ချက်ကိုကျွန်တော်တို့အတူလေ့လာသွားမှာဖြစ်ပါတယ်နံပါတ်1ပထဝီနေထားရဲ့အားသာချက်ပထမဆုံးအချက်ကတော့အမေရိကန်ပြည်ထောင်စုရဲ့ပထဝီနေထားပဲဖြစ်ပါတယ်အမေရိကန်ပြည်ထောင်စုရဲ့ဒီနေရာဟာအလွန်ကောင်းမွန်တဲ့ပထဝီနေထားတစ်ခုကိုပိုင်ဆိုင်ထားတဲ့နိုင်ငံတိုင်းလည်းဖြစ်ပါတယ်နောက်ဘက်မှာပစိဖိတ်သမုဒ္ဒရာနဲ့အရှေ့ဘက်မှာအတ္တလန္တိတ်သမုဒ္ဒရာကြီးတွေရှိနေတာကြောင့်ပြည်ပရန်တွေကျူးကျော်ဖို့မလွယ်ကူပါဘူး။အမေရိကန်ကိုတိုက်ခိုက်ခြင်းတဲ့ရန်သူဟာနောက်ဘက်ကလာရင်ရာသီဥတုအလိုဆိုးရတဲ့ပစိဖိတ်သမုဒ္ဒရာကြီးကိုဖျက်ဆီးရမှာဖြစ်ပြီးအရှေ့ဘက်ကကျူးကျော်လာခဲ့မယ်ဆိုရင်တော့အတ္တလန္တိတ်သမုဒ္ဒရာကိုကျင်ဆိုင်ရမှာဖြစ်ပါတယ်။ဒီသမုဒ္ဒရာကြီးတွေဟာမိုင်ပေါင်းထောင်ချီကျယ်ဝန်းတာကြောင့်ရန်သူစစ်တပ်တွေအတွက်ကျူးကျော်ဖို့ဆိုတာမဖြစ်နိုင်လောက်တဲ့အိမ်မက်ပဲဖြစ်ပါတယ်။အိန္ဒိယနိုင်ငံတွေဖြစ်တဲ့ကနေဒါနဲ့မက္ကဆီကိုကလည်းအမေရိကန်ကိုရှင်းရှောင်းနိုင်လောက်တဲ့စစ်အင်အားမရှိကြပါဘူး။ Mississippi မြစ်ရှိနေခြင်းဟာလည်းစိတ်ပြိုးရဲ့အတွက်ကမ္ဘာအကောင်းဆုံးမြေစီလာရှိတာကြောင့်အမေရိကန်ရဲ့အသက်သွေးကြိုးလို့ပြောလို့ရပါသေးတယ်။ရေနံနဲ့တဘာဝဓာတ်ငွေ့ကလည်းအရှံပဲထွက်တာကြောင့်လည်းအမေရိကန်ဟာလက်ရှိမှာSaudi Arabia နဲ့ရုရှားကိုတောင်ကြော်တက်ပြီးရေနံအများဆုံးထုတ်လုပ်နေတဲ့နိုင်ငံဖြစ်ပါတယ်။ဒါဟာ2008ခုနှစ်နောက်ပိုင်းမှာShare Revolution လို့ခေါ်တဲ့ကြောက်လာတွေကြားကရေနံထုတ်ယူတဲ့နည်းပညာအသစ်ကြောင့်လည်းဖြစ်ပါတယ်။ဒီချက်တွေကပဲအမေရိကန်ကိုကိုရှိတော့ဖို့ကိုရက်တီနိုင်လောက်တဲ့နိုင်ငံတကာဖြစ်စေပြီးတန်စရက်ပိုးကျော်ဝခြင်းကလည်းအခြေခံကြဆုံးအားသာချက်တစ်ခုပဲဖြစ်ပါတယ်။ဒေါ်လာဈေးကွက်နဲ့စီးပွားရေးအင်အားစစ်တပ်ထက်တောင်ကြောက်ဖို့ကောင်းတာကတော့အမေရိကန်ဒေါ်လာပဲဖြစ်ပါတယ်။အမေရိကန်ဒေါ်လာဟာကမ္ဘာစီးပွားရေးအသက်သွေးကြိုးလို့ပြောလို့ရပါတယ်။အမေရိကန်စစ်တပ်ထက်စာရင်ဒေါ်လာရဲ့လွှမ်းမိုးမှုကပိုပြီးအရေးပါနေတယ်လို့ပညာရှင်တွေကပြောကြပါတယ်။ကမ္ဘာပေါ်မှာရှိတဲ့ဗဟိုဘဏ်နဲ့နှီးပါကတော့သူတို့ရဲ့နိုင်ငံခြားငွေအရန်ဖြစ်အမေရိကန်ဒေါ်လာကိုပဲအဓိကထားစုဆောင်းထားကြရပါတယ်။ဒါဟာဘာကိုဆိုလိုတာလဲဆိုရင်တစ်ကမ္ဘာလုံးကအမေရိကန်ဒေါ်လာကိုအယုံကြည်ရဆုံးငွေကြေးအဖြစ်လက်ခံထားကြလို့ပဲဖြစ်ပါတယ်။အကယ်၍ယခုဒီဗီဒီယိုကိုကြည့်နေတဲ့မိတ်ဆွေကတရုတ်နိုင်ငံကနေပစ္စည်းမှာSaudi ကနေရေနံဝယ်အများအပြားအမေရိကန်ဒေါ်လာနဲ့ပဲငွေပေးချေရပါတယ်။ထို့သဖြင့်ရေနံကိုဒေါ်လာနဲ့ဝယ်ယူလို့ရတဲ့စနစ်ကြောင့်ကမ္ဘာနိုင်ငံတဲ့နီးပါးမှာဒေါ်လာသုံးစွဲမှုကိုမရှိမဖြစ်အခြေအနေတစ်ခုဖြစ်ဖန်တီးထားပါသေးတယ်။အမေရိကန်ဟာစစ်တပ်လွတ်စရာမလိုပဲနိုင်ငံတကာကိုစီးပွားရေးအရာဒုက္ခပေးနိုင်ပါတယ်။ဘာကြောင့်လဲဆိုရင်ကမ္ဘာငွေကြေးပေးချေမှုစနစ်ကိုဒေါ်လာကလွှမ်းမိုးထားတဲ့အတွက်အမေရိကန်သားဒေါ်လာအသုံးပြုခွင့်ပိတ်ပင်လိုက်မယ်ဆိုရင်အဲ့ဒီနိုင်ငံဟာနိုင်ငံတကာနဲ့ကုန်သွယ်လို့မရတော့ပဲစီးပွားရေးပြတ်သွားစေနိုင်ပါတယ်။အမေရိကန်ရှားနိုင်ငံတို့လိုမဟုတ်ပဲမိမိနိုင်ငံရဲ့အကျွေးမြီတွေကိုမိမိဘာသာစိတ်ကြိတ်ထုတ်လုပ်နိုင်တယ်လို့ဒေါ်လာနဲ့ပြန်ပေးဆက်နိုင်တဲ့အနေအထားမှာလည်းရှိပြီးတခြားနိုင်ငံတွေကတော့ဒေါ်လာရဖို့အတွက်ကုန်ပစ္စည်းထုတ်လုပ်ရောင်းချပြီးမှသာရရှိနိုင်တာပဲဖြစ်ပါတယ်။ရေနံနဲ့တခြားကုန်ပစ္စည်းတွေကိုဒေါ်လာနဲ့ပဲအယောင်းဝယ်လုပ်ရတာကြောင့်ကမ္ဘာငွေကြေးအဖြစ်ဒေါ်လာကိုအသုံးပြုနေတဲ့များကာလပတ်လုံးအမေရိကန်ကမ္ဘာစီးပွားရေးကိုကြိုးကန်ထားနိုင်ဥမှာပဲဖြစ်ပါတယ်။ Apple, Microsoft, Google တို့ကမ္ဘာတန်မိုးကြီးနည်းပညာကုမ္ပဏီကြီးတွေဟာအမေရိကန်ကသာဖြစ်ပြီးဒီအချက်တွေကပဲအမေရိကန်ကိုစီးပွားရေးနဲ့နည်းပညာလောကမှာထိပ်ဆုံးနိုင်ငံတကာဖြစ်စေပါတယ်။အမေရိကန်စစ်အင်အားဘက်ကိုကြည့်မှဆိုရင်လည်းအမေရိကန်ရဲ့စစ်သုံးစိတ်ဟာသူ့နောက်ကနိုင်ငံပေါင်း10ခုထက်စာရင်ပိုပြီးများနေပါတယ်။ဒါအပြင်ကမ္ဘာနိုင်ငံပေါင်း80ကျော်မှာစစ်ရှိတဲ့စကန်မောင်800နီးပါးရှိတဲ့အတွက်ဘယ်နေရာမှာပြဿနာတက်တဲ့နိုင်ရွိုင်းအတွင်းအရောက်သွားနိုင်ပါတယ်။အမေရိကန်ဟာကမ္ဘာသမုဒ္ဒရာတိုင်းနဲ့တက်ကြီးနီးပါးမှာစစ်ရှိတဲ့စကန်တွေရှိပါတယ်။ဂျပန်၊တောင်ကိုရီးယား၊ဂျာမနီနဲ့အရှေ့လေပိုင်းနိုင်ငံတွေမှာစစ်ရှိတဲ့စကန်တွေများစွာရှိပါသေးတယ်။ဒါကြောင့်ကမ္ဘာဘယ်နေရာမှာမဆိုပြည်ပခါဖြစ်လာခဲ့မယ်ဆိုရင်အမေရိကန်စစ်တပ်ဟာအချိန်တော်တွင်ရောက်ရှိသွားနိုင်တာပဲဖြစ်ပါတယ်။ဒီလိုစစ်ရှိတဲ့စကန်တွေရှိနေခြင်းဟာလည်းစစ်ရေးအင်အားတက်မဟုတ်ပဲအမေရိကန်ရဲ့အကျိုးစီးပွားကိုကာကွယ်ဖို့လည်းဖြစ်ပါတယ်။ကမ္ဘာပင်လယ်ရေကြောင်းကုန်သွယ်ရေးလမ်းကြောင်းတွေကိုကာကွယ်ဖို့နဲ့ရေနံလိုအရေးကြီးတဲ့တန်စာတဲ့စီးဆင်းမှုတွေမြဲတက်စေဖို့လည်းဖြစ်ပါတယ်။အမေရိကန်ရဲ့အကြောက်ရဆုံးစစ်ရေးအင်အားတော့လေယာဉ်သင်္ဘောတွေပဲဖြစ်ပါတယ်။လက်ရှိလေယာဉ်သင်္ဘော17စီးရှိပြီးဒါဟာကမ္ဘာပေါ်မှာဘယ်နိုင်ငံထက်မဆိုအပြတ်သက်သာလွန်နေပါတယ်။
ဒီလေနီတင်မောတွေဟာရေပေါ်အခြေဆက်စကန်လို့ဖြစ်နေပြီးတော့ကမ္ဘာပန်နေရာမှာမဆိုးစစ်ပွဲတစ်ပွဲကိုဆက်ရှင်းဖော်ဆောင်နိုင်စွမ်းရှိပါတယ်လေတပ်အင်အားမှာဆိုရင်လည်းအမေရိကန်ဟာပစ္စမမျိုးဆက်တိုက်လေယာဉ်တွေဖြစ်တဲ့ F-22 Radar နဲ့ F-35 Lightning II လို့ကိုပြောက်တိုက်လေယာဉ်တွေကိုအများဆုံးပိုင်ဆိုင်ထားတဲ့ကမ္ဘာပေါ်မှာပထမဆုံးနိုင်ငံဖြစ်ပါတယ်သူတို့ရဲ့ Radar စနစ်နဲ့နီးပညာဟာရန်သူတွေမမြင်ရခင်မှာပဲဝေဟင်ကနေတိုက်ခိုက်နိုင်စွမ်းရှိပါတယ်အမေရိကန်မှာနျူကလ িয়ার ထိပ်ဖူးပေါင်း9000ကျော်ရှိပြီးအဲ့ဒီလက်နက်တွေကိုမြေပြင်ကနေပစ်ခတ်နိုင်တဲ့ဒုံးကျည်တွေရင်ကုန်သင်္ဘောကနေပစ်ခတ်နိုင်တဲ့ဒုံးကျည်တွေနဲ့ပုံကျဲလေယာဉ်တွေပေါ်ကနေပစ်ခတ်နိုင်တဲ့ဒုံးကျည်တွေဆိုပြီးလမ်းကြောင်း3ခုစလုံးကနေပစ်ခတ်နိုင်တဲ့စွမ်းရှိပါတယ်နောက်ပြီးအမေရိကန်ရဲ့မဟာမိတ်ဖြစ်တဲ့ NATO အဖွဲ့ဝင်နိုင်ငံတွေကိုအကာအကွယ်ပေးဖို့နဲ့အာရှကမဟာမိတ်နိုင်ငံတွေကိုအကာအကွယ်ပေးဖို့လည်းဖြစ်ပါတယ်နောက်ပြီးအမေရိကန်ရဲ့အဓိကရန်သူကြီးတွေလို့သတ်မှတ်ထားတဲ့ရုရှားနဲ့တရုတ်တို့ရဲ့နယ်နိမိတ်အနီးနားမှာစစ်အရှေ့စကန်တွေထားရှိခြင်းကလည်းစစ်အရာအသာစီးရယူခြင်းပဲဖြစ်ပါတယ်။နံပါတ်5အနေနဲ့ကတော့ပညာရေးနဲ့နည်းပညာပဲဖြစ်ပါတယ်။ဒါပေမဲ့အမေရိကန်ကတော့ကမ္ဘာကြီးကိုလက်နက်နဲ့ပင်သိမ်းမိတ်ထားတယ်မဟုတ်ပါဘူး။လူသားတွေရဲ့အဓိကအကြဆုံးဖြစ်တဲ့ပညာရေးနဲ့နည်းပညာလောကတွေမှာပါထပ်ပြီးသိမ်းပိတ်ထားပါသေးတယ်။ကမ္ဘာအကောင်ဆုံးတက္ကသိုလ်တွေကြောင့်တကမ္ဘာလုံးကပညာရေးမှာထူးချွန်တဲ့သူတွေအမေရိကန်ဝင်လာရောက်ပညာသင်ကြားလေးရှိကြပြီးအမေရိကန်ပညာရေးဟာတကမ္ဘာလုံးမှာထူးချွန်သူတွေအတွက်ဆွဲဆောင်နိုင်တဲ့တန်လက်အိမ်မြောင်တစ်ခုလိုဖြစ်နေပါတယ်။အမေရိကန်ရဲ့အဓိကနာမည်ကြီးတက္ကသိုလ်တွေဖြစ်တဲ့ Harvard University, Stanford University, Princeton University, Yale University နဲ့ MIT University တို့လိုကျောင်းတွေဟာကမ္ဘာအကောင်ဆုံးတက္ကသိုလ်စိမ်းထဲမှာအမြဲပါဝင်နေရှိပါတယ်။အလူကျက်စနစ်တဲ့ဝေဖန်ပိုင်းခြားတွေးခုံမှုနဲ့တီထွင်မှုတွေကိုဦးစားပေးတာကြောင့်ကမ္ဘာခေါင်းဆောင်တွေနဲ့တီထွင်သူအများစုကိုမွေးထုတ်ပေးတဲ့နေရာလည်းဖြစ်ပါတယ်။နိုင်ငံတကာကကျောင်းသားတွေတစ်နှစ်ကိုတန်းနဲ့ရှီလာရောက်ပညာသင်ကြားခြင်းဟာအမေရိကန်ရဲ့အတွေးခေါ်နဲ့ယဉ်ကျေးမှုကိုတကမ္ဘာလုံးစီပြန့်နှံ့စေတဲ့နည်းလမ်းတစ်ခုလည်းဖြစ်ပါတယ်။ရုပ်ရှင်လောကမှာဆိုရင် Hollywood, Netflix, Pop Music တွေကတဆင်အမေရိကန်ရဲ့ယဉ်ကျေးမှုနဲ့အတွေးခေါ်တွေကကမ္ဘာပေါ်မှာရှိတဲ့နိုင်ငံတော်တော်များများကိုပြန့်နှံ့စေတာဖြစ်ပြီးဒါကို soft power လို့ခေါ်ပါတယ်။အမေရိကန်ရဲ့အင်အားဆိုတာတဘာဝကပေးတဲ့ဒီနေရာခိုင်မာတဲ့စီးပွားရေးစနစ်အပြတ်သက်သာလွန်တဲ့စီးရင်နဲ့ကဘာကိုလွှမ်းမိုးထားနိုင်တဲ့နည်းပညာတွေပေါင်းစပ်ထားတာပဲဖြစ်ပါတယ်။အခုနောက်ပိုင်းမှာတရုတ်လိုနိုင်ငံမျိုးကစိန်ခေါ်လာတာရှိပေမဲ့အမေရိကန်ရဲ့တိစောက်ထားတဲ့အင်အားစုကတော့အလွယ်တကူပြိုလဲသွားမှာမဟုတ်ပါဘူး။